မင်္ဂလာပါခင်ဗျာ MCN The Den ဌာနကနေပြီးတော့စီစဉ်တင်ဆက်ပေးနေတဲ့တရားဥပဒေစိုးမိုးရေးဆိုင်ရာအထူးစီစဉ်ကနေပြီးတော့ကြိုဆိုလိုက်ပါတယ်ခင်ဗျာကျွန်တော်တို့ဒီကနေ့အစီအစဉ်မှာဆိုလို့ရှိရင်တော့ပေါ့နော်ဒီဩဂုတ်လ1ရက်နေ့မှာဆိုလို့ရှိရင်တော့ကျွန်တော်တို့ဒါဗစ်တိုရီယာလို့ညွှန်းဆိုခေါ်ဝေါ်ကြတဲ့ဒါ3နှစ်နီးပါးအရွယ်ကလေးငယ်လေးအာရမပြုကျင့်ခံရမှုနဲ့ပတ်သက်ပြီးတော့တတိယအကြိမ်ယုံကျိန်းကိုပေါ့နော်နေပြီးတော့မှရှိတဲ့ဒီဒက်ခိနာဖျံတရားရုံးမှာပြုလုပ်ဖို့ရှိနေပါတယ်ခင်ဗျာဒီယုံကျိန်းမှာဘယ်လိုထူးခြားမှုတွေရှိနိုင်မလဲဆိုတဲ့အကြောင်းအရာတွေကိုကျွန်တော်တို့ဒီအမှုမှာကျွန်တော်တို့လေ့လာစောင့်ကြည့်နေရပေါ့နော်ကျွန်တော်တို့လွတ်လပ်တဲ့မြန်မာနိုင်ငံရှေ့နေအသင်းအဖွဲ့တွေထဲကနေပြီးတော့မှကျွန်တော်တို့မြန်မာနိုင်ငံသတင်းမီဒီယာရှေ့နေကိုရရဲ့ဥက္ကဋ္ဌဆရာကြီးဦးအောင်စိုးဦးကိုကျွန်တော်တို့ဆက်သွယ်ပြီးတော့မေးမြန်းတင်ဆက်ပေးသွားမှာဖြစ်ပါတယ်ခင်ဗျာဟုတ်ကဲ့ဆရာကြီးမင်္ဂလာပါခင်ဗျာအေးမင်္ဂလာပါဟုတ်ကဲ့ပါဆရာကြီးဆိုတော့ကျွန်တော်တို့ဒီဩဂုတ်လ1ရက်နေ့မှာကြားနာမယ်ပေါ့နော်ကျွန်တော်တို့ဒါဗစ်တိုရီယာလေးရဲ့အမှုကိစ္စနဲ့ပတ်သက်ပြီးတော့ပေါ့နော်ကျွန်တော်တို့ဒီယုံကျိန်းမှာဘာတွေများထူးခြားနိုင်မလဲဆိုတာလေးကိုကျွန်တော်ဆရာရဲ့သုံးသပ်ချက်လေးကျွန်တော်စပြီးတော့သိလို့ပါတယ်ခင်ဗျာဆရာပြဒါမဲ့ယုံကျိန်းရတော့အလွန်ကိုထူးခြားမယ်ယုံကျိန်းနဲ့ဆရာတို့လည်းအလုံးစုံစေတယ်ဗျာ။ဘာလို့လဲဆိုတော့နံပါတ်1ချက်ကမိခဲ့တဲ့ဘက်ကတော့ရွှေလူအောင်တို့အဲဒီတစ်ဆင့်တော့တေးရလူဖြစ်တဲ့ဗစ်တိုရီယာရဲ့မိခင်တင်ထားတဲ့စောက်ပါနဲ့စောင့်ကြည့်ပါ။ဟုတ်ကဲ့။အဲ့ဒါဘာလဲဆိုတော့တခုကတော့ဒီဟွာကိုနင်းကိုနောက်တိုးတဲ့ခံဖြစ်ထည့်သွင်းပေးဖို့စောက်တဲ့စောင့်ပါလေ။ဟုတ်ကဲ့။ရှင်းတော့ try ကြဒီအမှုဖြစ်တဲ့နေရာကိုပေါ်ပြရပြီးတော့တည်ရှိဖို့အတွက်အဲ့ဒီနှစ်ချက်ကိုဂျုံးတော်ကဥရေဝန်ထမ်းတွေအဆင့်ပြန်ဖို့ရှိပါတယ်။အဲ့တော့ဥရေဝန်ထမ်းတွေဘက်ကနေပြီးတော့ဒါကိုတင်ပြမှန်ကလားဂျုံးတော်ကဒီအရအမိချပြီးပလတ်ဆိုတဲ့ဒိဋ္ဌာဟာအလွန်စိတ်ဝင်စားတယ်။ဟုတ်ကဲ့ဆိုတော့အဲ့ဒါဒီမှာနောက်တစ်ချက်ကလည်းဒီဂျုံးကြီးကတေလိုဖြစ်တဲ့ဒီဗီဒီယိုရဲ့မိခင်ကို chip လို့ခေါ်တဲ့ examination in chip လို့အဓိကဆိုတဲ့အဆောပြီးတော့အဲ့တော့ဒီကံတို့ဆက်ကံတဲ့အောင်ကြီးရဲ့ရှိနေဖြစ်တဲ့ဥက္ကမောင်တော်ကပြန်လာပြီးကိုထုတ်ပါပါပြန်လာပြီးတော့ထုတ်တဲ့နေရာမှာအောင်ကြီးကိုဒီကံဖြစ်ဆွဆွဲထားတဲ့အချက်တွေကိုချိန်ဖြတ်တဲ့မျိုးကိုနေ cross examination to repentance meeting ဆရာတို့ဒီဝဲအမှန်တရားကိုပေါ်ထုတ်ဖို့အတွက်ဘယ်သူတည်းခံလဲဆိုတာကိုဒီတေလူကိုမေးရင်းနဲ့ပေါ်ထုတ်သွားမှာဖြစ်တာ။အဲဒီဥစ္စာကရှင်းနေကြောက်တဲ့ပေါ်တရားစီရေးအတွက်တော့အခုလေးအရှိရအောင်အလုံးအင်မတန်မှစိတ်ဝင်စားစရာကောင်းတဲ့အခြေအနေမျိုးဖြစ်ပါလေ။ဒါကြောင့်မလို့ဒီဒါမဲ့ယဉ်ကျေးဘောနော်ဒါဘက်ကပြောတယ်ဟိုကဆရာဒီမှာအဲဂျန်နစ်ရှိနေပွဲဒီဒီကဆရာကြီးညီလေးကိုရင်လာရောက်ပြီးတော့ဒီအမှုမှာဘာလို့ကဟောတာကြားစေပေါ့တရားမျှတမှုအတွက်လေးလာတည်ရှိမှုရှိပါသေးတယ်ဟုတ်ကဲ့ဆရာပြဆိုတော့ဆရာကြီးကျွန်တော်တို့ဒါဟိုတရက်လိုဖြစ်တဲ့ပေါ့နော်ကျွန်တော်တို့ဒါဗစ်တိုရီယာလေးရဲ့မိခင်ကိုကျွန်တော်တို့ဒါတရက်ခံပြည့်ဆွဆွဲခံထားရသူရဲ့ဘက်ကလိုက်ပါတယ်ရှင်းနေကဒါ cross question တွေဒါဟိုပြန်လည်မေးခွန်းနေပေါ့နော်မေးမြန်းမဲ့အခြေအနေမှာဆိုရောဆရာဒါပြီးခဲ့တဲ့ယုံကျင်းကဒါတရက်လိုဘက်ကထွက်ဆိုထားတဲ့အချက်တွေကဆိုဘလို့အချက်အလက်တွေကိုများဒါတရက်ခံဘက်ကတရက်ခံပြည့်ဆွဆွဲခံရသူဘက်ကလိုက်ပါပေးတယ်ရှင်းနေအနေနဲ့ဆိုရောဘာတွေကိုအဓိကထားပြီးတော့ counter မေးခွန်းများလုပ်ဖို့ရှိနိုင်လောက်မလဲပေါ့เนาะဆရာအဲ့ဒါလဲဆရာခံမှန်းချက်လေးကျွန်တော်သိလို့ပါတယ်ခင်ဗျာဆရာအဲ့ဒါဘာမှမဆရာညီမပြောတယ်ဟုတ်ကဲ့ဆရာညီမပြောတယ်ဆိုတော့ဆရာပြောလိုက်လို့ရှိရင်အဲတေလိုဘက်ကလည်းဆရာတို့ပြောတာကိုအသုံးချလို့ရမယ်တေခံဘက်ကလည်းအသုံးချလို့ရမယ်ဆိုရင်ဆရာတို့ကဒီဟာကဟိုအမှုမှာဝင်ရောက်ပြီးတော့ဆွတ်ဖက်ရကြတယ်ဟုတ်အဲ့တော့ဆရာတို့ဒီအသိဉာဏ်အနေနဲ့ကဟိုဝင်ရောက်ဆွတ်ဖက်ခြင်းကိုတော့လုံးဝဆောင်ရွက်ပါဘူးဒါကြောင့်မို့လဲဆရာတို့ဆောက်ချက်တရှိတဲ့ဘုံတိခါကဆရာတို့ကဒီတရားရုံးကြီးကိုမော်နီတာရီဆိုပြီးဆောက်ချက်ကြည့်လာမျိုးမျိုးပဲနဲ့အဲလေးလာပြီးတော့ပြည်သူတွေနဲ့ဒီလေးလာတဲ့ဆွဲဖို့တိုင်းနဲ့ပေါ့နော်ဆိုတော့ပြောလို့ရတာကတော့ဗာလဲဆိုတော့ဒီဒီလိုနေရာမျိုးမှာပေါ့နော်တရားလိုကိုတရားခံရဲ့စိတ်နေရာမေးနေမိတာရှိတာတော့တရားခံကဒီပြည်မှုမှာကျူးလွန်ဖို့တန်ဖိုးရတော့မှရှိနိုင်ဘူးဆိုတဲ့အချက်လက်တွေကိုထောက်ပြတော့မှာဖြစ်ပါတယ်။အဲဒီဆရာကြီးကတော့ပြောလို့ရပါဘူး။ဟုတ်ကဲ့။အဲထောက်ပြတော့မှာဖြစ်ပါတယ်။
နောက်ပြီးတော့ဒါကဒီဒီရဲ့လူရဲ့ဖြစ်ဖြစ်ဒီပေါ်မှာမူတည်ပြီးတော့နောက်ထပ်ဘယ်လိုသက်သေတွေကိုခေါ်လာတဲ့နေဆိုတော့ပေါ်လာပါလိမ့်အဲနောက်ပြီးခုဘယ်လိုမျိုးတွေကိုအဲနောက်တိုးတည့်အခံဖြစ်နေလျှောက်တဲ့နေဆိုတာလည်းပေါ်လာတော့ပေါ်လာပါလိမ့်ဟုတ်ကဲ့အဲ့တော့ဒီအရတော့ဆရာတို့ဒီအဓိကကတော့ဟို cross မှာရှိနေတဲ့အရေးချင်းဟာရှင်းနေပြောက်ခဲ့ဒီပြန်လည်စင်ပြီးချင်းအတက်ပညာဘူရင်းကဆွဆွဲထားတဲ့ဆွဆွဲချက်တွေကိုရန်နေတော့ပြုပြစ်သွားအောင်အမှန်တရားနဲ့ပေါ်ထုတ်အောင်အဲ့ဒီမှာကတော့ဒီမင်းကြီးကပြီးခဲ့တဲ့ယုံကြည်မှာအဲဆွဆွဲချက်တွေကိုဆရာတို့သုံးသပ်ကြည့်တဲ့အခါမှာတကယ်လို့ဆွဆွဲချက်တွေရတယ်เอกันโมมาตัวเจ้าแกดูออนจีบอมาเพียงช้าหลอกเนี่ยสุดเจ็ดမျိုးปิ๊ดๆแค่ไหนไม่ตุยอ่ะเนาะโอเคปิ๊ดๆแค่ไหนไม่ตุยอ่ะอือแล้วแต่คันไอ้ทัศน์สุดเจ็ดเนี่ยมาเว้ยซินซ้าเสียอ่ะติดดีป่ะโอเคติดดีสรแล้วโหเอกันแล้วสุดเจ็ดแกออนจีเนี่ยมาใส่ในเนี่ยตีจาผิดเป็ดดีเว้ยอาจารย์อย่างนี้แหละပါရပြန်မှာပြောဆိုနေကြတာပေါ့နော်ပြောဆိုမှာရောအပြင်မှာရောအဲဒေသရှင်းလင်းပွဲတွေမှာပြောဆိုထားတဲ့အဖြစ်လက်တွေပေါ်မှာမူတည်ပြီးတော့ဒီတည်ရခံမှုဆွဆွဲထားတဲ့ရှင်းနေဥပမာဆိုတာအဲ့ဒီအဖြစ်လက်တွေပေါ်မှာမူတည်ပြီးတော့ပြန်လာပြီးတော့ပြီးနေလို့ဆရာတို့တော့ဟုတ်ကဲ့ဟုတ်ကဲ့အဲ့တော့ဘုရားအခုဒီရှင်းလက်တွေကဘာလဲဆိုတော့ဒီမှာကတရားခံဘသူလဲပေါ့တရားခံဘသူလဲအဲ့တရားခံဘသူလဲဆိုတာကိုအောင်ကြီးမဟုတ်နိုင်ဘူးဟုတ်နိုင်တယ်ဆိုတာကိုလည်းဒီအောင်ကြီးရဲ့ရှေ့ကြီးကဒါပြန်လာပြီးပြန်ဖြစ်ပါလေအဲ့လိုပဲဒီကြတရားခံတယောက်များဖြစ်နေမလားတရားခံများနှစ်ယောက်များဖြစ်နေမလားသုံးယောက်များဖြစ်နေမလားဘယ်ရက်ကလဲဘယ်သူလဲဘယ်အရွယ်လဲဘယ်လိုအမျိုးအစားလဲဘယ်လိုပုံစံလဲဆိုတာကိုအောင်ကြီးရဆွဆွဲခံသူအောင်ကြီးကအောင်ကြီးကမကျူးလွန်မဲနဲ့ပြန်တဲ့သူကလာကျူးလွန်တယ်ဆိုရင်ရှင်ကျူးရဖြစ်ပေါ်ဖြစ်သွားနိုင်တယ်။ဟုတ်ကဲ့။ဒါတော့အောင်ကြီးကိုယ်တိုင်ကျူးလွန်တဲ့အချိန်မှာလည်းတန်တရားတည်းတန်ဖြစ်တဲ့အဲပေါ်ရင်လည်းပေါ်နေမှာပေါ့။ဒါကြောင့်လို့ဒီအရောအင်မတန်မှစိတ်ဝင်စားစရာတောင်းပါလေ။ဟုတ်ကဲ့။အထူးသဖြင့်တော့ဟိုတေးရလို့ဗစ်တိုးရီးယားလေးရဲ့မိခင်ကလည်းဘယ်သူ့မှာမျက်နှာစီစဉ်နေဆိုတာမရှိဘူးဆိုတာသူလိလာသုံးသပ်ပြီးလဲဆိုပြီးသူပြပြလိုပါတယ်ဟုတ်ကဲ့တကယ်တည်းခန့်စစ်ကိုပဲတွေ့လို့ရှင်ပါလေတကယ်စစ်ကိုပဲပေါ်ထုတ်ပြီးပါအမှန်တရားကိုပဲပေါ်ထုတ်ပြီးပါလို့တပတ်ဝါတောက်ဆိုတယ်အဲ့လိုပဲဒီဆွဆွဲခံသူရဲ့ရှင်းနေဥပမာဆိုရယ်အမှန်တရားကိုပဲပေါ်ထုတ်ပြရစီအမှန်တရားကိုပဲစူးစမ်းပြီးတော့ပေါ်ထုတ်ပါမယ်လို့ပြောတဲ့အတွက်အမှန်တရားကိုလူလာတဲ့ပြည်သူတွေအတွက်ဒါမဲ့ယုံကြည်ဟာအင်မတန်စိတ်ဝင်စားပြီးတော့ပြည်သူတွေရဲ့ဆန္ဒနဲ့တစ်ထက်တည်းကြပါစေလို့ဆရာကတော့ဆုတောင်းပါဟုတ်ကဲ့ဟုတ်ကဲ့ဟုတ်ကဲ့ဆရာအဲဆိုတော့ဆရာကြီးဒါနောက်တစ်ခုကတော့ကျွန်တော်တို့ဆရာလဲရှေ့ပိုင်းပထမမေးခွန်းမှာဆရာပြောကြားသွားတယ်ပေါ့နော်ဆရာအဲတရက်လို့ဖြစ်တယ်ဒါဗစ်တိုးရီးယားလေးရဲ့မိခင်ကနေပြီးတော့ကျွန်တော်တို့ဒါရုံးတော်ကိုရှောက်လွှာနှစ်ဆောင်အဲတင်ပြမဲ့ထက်ကကျွန်တော်ဒါဆီယမာလေးနှင်းနှုတ်ကိုနောက်တိုးတရခန့်အဖြစ်ဒါဖြစ်သွင်းပေးဖို့ပြီးတဲ့အခါမှာအခင်းဖြစ်ပွားခဲ့တဲ့နေရာကိုကျွန်တော်တို့ဒီ Sins of Crime အနေနဲ့စုံစမ်းစစ်ဆေးမှုတွေလုပ်ဖို့ဆိုတဲ့ကိစ္စမျိုးလည်းရှိနေတာကိုကျွန်တော်တို့သိရတယ်ပေါ့နော်ဆရာဆိုတော့အဲ့ဒီကိစ္စကိုရောဆရာဒါကျွန်တော်တို့အဲလိုက်ပါဆောင်ရွက်ပေးနေတယ်အစိုးရရှေ့နေတွေဘက်ကတင်သွင်းဒီယုံကျိမ့်မှာတင်သွင်းရမှာလားဒီ case ဒီစာရှောက်လွှာနှစ်ဆောင်အတွက်ကိုရောဒီတရားခွင်ဒီယုံကျိမ့်မှာဘာတွေများဘယ်လိုတွေအဲလုပ်ဖို့ဟိုပုံစံတွေများရှိနိုင်မလဲဆရာအဲ့ဒါလေးလည်းကျွန်တော်ကြည်ကြပြတ်ပြတ်လေးသိလိုပါတယ်ခင်ဗျာဆရာအဓိကတော့ဒါကတရားဥပဒေရဲ့လူထုံးလူမျိုးပုံမှန်ဒီတရားဥပဒေရဲ့လူထုံးလူမျိုးပုံမှန်ဒီရဲ့အတွက်ဟိုကျွန်တော်အနေနဲ့တော့သကယ်ဥတ္တံပြီးတော့ပြောခွင့်မရှိဘူးဟုတ်ကဲ့တို့တော့အတွေ့အကြုံညပြောမယ်ဆိုရင်တော့မေဘီပေါ့ဖြစ်နိုင်ခြေတွေပြောလို့ရမယ်ဟုတ်ကဲ့ဖြစ်နိုင်ခြေတွေကနှစ်ဖက်ပဲပြောဟုတ်ကဲ့ဖြစ်နိုင်ခြေကတော့အဲ
ဥရိဝေနံကတရားကိုတင်ပြမယ်တင်ပြကောင်းတင်ပြလိမ့်မယ်ပေါ့တရားရဲ့ယုံမှားတဲ့တာကိုအဲသုံးသပ်ပြီးတော့လက်ခံကောင်းလက်ခံလိမ့်မယ်ဒါကျွန်တော်ဘာရှင်းတစ်ခုနဲ့ issue တစ်ခုဟောဟိုလမ်းကြောင်းတစ်ခုပေါ့နောက်တစ်ခုကတော့ညာကိုအဲတန်နဲ့သုံးသပ်ပြီးတော့မှအမိကစုံတရားကိုဆက်လိမ့်မယ်လို့လည်းညွှန်ရရတယ်ပေါ့ဘယ်လိုပဲဖြစ်ဖြစ်တတိယကိုစစ်ပြီးရင်တော့နောက်ကတတိယကိုချက်ပြီးတော့စစ်ပြီးရင်ဒီအခုတတိယကိုလည်းစစ်ပြီးလို့ရှိရင်တော့ဒီဘက်ကဟိုနည်းကလည်းပြောသွားပါလေဟိုတေကံဘက်ကရှင်းနေဥက္ကမဆိုတော့သူကလည်းရှောက်ဖို့အနေနဲ့ရှိပါတယ်တဲ့ဆိုတော့ဒါကတော့အချိန်ကြီးမှလည်းတပြီးရှောက်ဖို့လည်းသဘောကိုလည်းတွေ့ရပါတယ်တွေ့ရတော့ဘယ်လိုပဲဖြစ်ဖြစ်ပေါ့ဟိုလက်ကံဒီဖြစ်စီလက်ကံဒီဖြစ်စီအဲအချိန်ပေါ်မှာငူပြီးတော့ဆောင်မဆောင်ဟုတ်ကဲ့ဆောင်မဆောင်ရမယ်အမှန်တရားကတော့ပေါ်လိမ့်မယ်လို့ယုံကြည်ပါတယ်အားလုံးကလည်းအမှန်တရားပေါ်လာအောင်ဝင်ပြီးတော့ဆောင်ရွက်ကြမယ်လို့လည်းညွှန်လိုက်ပါဟုတ်ကဲ့ဟုတ်ကဲ့ကြာပြီးတော့ဆရာကျွန်တော်တို့ဒီကနေ့ဩဂုတ်ဒီဩဂုတ်လ1ရက်နေ့ပေါ့နော်ကျွန်တော်တို့ယုံချိန်ပါဆိုလို့ရှိရင်အဲတသက်တွေအနေနဲ့ဆိုလို့ရှိရင်ဟောဆရာဘယ်လိုမျိုးတသက်တွေများတသက်တွေကိုများထပ်ပြီးတော့စစ်နိုင်ခြေတွေများရှိနိုင်မလဲဆရာအဲ့ဒါလေးလည်းဆရာခံမှန်းချက်ကလေးကျွန်တော်သိလို့ပါသေးတယ်ခင်ဗျာဆရာဘာလို့ဆင်းရှင်းဖြစ်မှာလဲဟိုလာမယုံကြည်မှာတော့ဘယ်သက်တည်းဥမှာဆင်မှာမဟုတ်ပါဘူးဒီဒီ cross question 2 ਨੇ ပဲပြီးတော့ပြီးတော့ပြီးတော့ယုံရဲ့ procedure ကြီးကဘာလို့ ਆ မလဲဆိုရင်အခုပေါ်နေတဲ့ CMP ဆိုတဲ့เนาะ code management program ကိုဆောင်ရမှာဟုတ် code management program ဆိုတာကအဲဘယ်နေ့မှာနောက်ကဘယ်သက်တည်းဥစစ်မယ်ဟိုအဲ့အာဟုနှစ်ဖက်ရှိနေပြီးနေရဒီနေ့ရောရုံးတော့ရှိမှာဒီပြည့်ပြည့်ရင်းမယ်အနည်းဆုံးညနေ10ဂျင်းလောက်ဟိုရက်သတ်မှတ်ပြီးမယ်အဲရက်သတ်မှတ်ပြီးတော့တေလိုရှင်းနေရလားမယ်တေခရင်သွက်ခရင်ရှင်းနေရလားမယ်ဒုံတော့လည်းအဲ့ရက်မှာဘယ်အချိန်ဘယ်နာရီမှာအတိအကျထပ်ပြီးမယ်ဆိုရယ်စီမံချက်ကလေးတစ်ခုကိုညှိနှိုင်းရအဲ့လိုညှိနှိုင်းပြီးလို့ရှိရင်အဲ့ဒီတိုင်းဆောင်ရွက်ပါမယ်လို့နှစ်ဖက်တော်တွေကလက်ပတ်ထိုးပါဒါကခုနောက်ဆုံးတရားစီရင်ကမြန်လာဖို့အတွက်နည်းမြန်နဲ့တရားစီရင်နိုင်ဖို့အတွက်ဆောင်ရွက်တဲ့ဤလံကောင်းတစ်ခုဖြစ်ပါလေ။ဒါတော့သို့တော့အဲ့မြန်လဲမြန်မှန်လဲမှန်ဖို့ကတော့အားလုံးပေါ်မှာတောင်းရှိရအောင်နော်။ဟုတ်ကဲ့ဟုတ်ကဲ့ဆရာဆိုတော့ဆရာကျွန်တော်တို့အဲ့ဒီဆရာခုနကတော့ပြောပြသွားတယ်ကျွန်တော်တို့ဒီ CMP ပေါ့နော်ဒီ Code Management Program ပေါ့နော်အဲ့ဒါကိုဆရာဆရာတို့အရင်ကလိုက်ပါပေးတယ်မူကင်းနေမှာတော့ဆိုရင်ရောဒီလိုပုံစံမျိုးတွေတင်သုံးတာမျိုးရှိလားအခုဒီအမှုမှာကြာတော့မှစတင်ပြီးတော့တင်သုံးတာလားပေါ့နော်ဆရာအဲ့ဒါလေးလည်းဆရာတို့အတွေ့အကြုံတွေပေါ်မှာအခြေပြုပြီးတော့ကျွန်တော်တို့ကိုရှင်းပြပေးစေလို့ပါတယ်ခင်ဗျာဆရာဟိုအခုကျွန်တော်အဲ့ဒီဥရိဘူဒ္ဓဖြစ်နေ CMP ဆိုတဲ့အကြောင်းပြောချင်ပါလေဟုတ်ကဲ့ဟို CMP ဆိုတဲ့code management program ကမြန်မာနိုင်ငံမှာအရင်ကမကျင့်သုံးသေးဘူးကဒီကနိုင်ငံတကာမှာတော့နိုင်ငံတိုင်းတော်တော်များများကျင့်သုံးနေပါသူကတရားစီရင်ရေးဉာဏ်စာအောင်လို့ညှိနှိုင်းဆောင်ရွက်တဲ့ဘောပါဟုတ်ကဲ့အဲ့တော့ဒီဟာကိုနည်းစနစ်တွေကိုအခုဒီဒီမိုကရေစီဆိုတဲ့ထက်မှာတရားစီရင်ရေးပြည်ပြည်ပြောင်းလဲလာတဲ့အခါမှာဒါကိုအရင်ဆုံးဟိုညွန့်နယ်တစ်ခုသုံးမှစမ်းသပ်ပါစမ်းသပ်ပြီးတော့ဒါအောင်မြင်တယ်လို့ဆိုရှိပါအဲ့ဒါနဲ့အခုကတော့ကျေကျေပြည့်နေတဲ့ငုံတိုင်းတော်တွင်းမှာရေမှုမြို့မှာလည်းဆောင်ရွက်တဲ့တိုင်းနယ်ပြည်နယ်တွေမှာလည်းဆောင်ရွက်တယ်။ဇာကိုရင်းနဲ့မနည်းတရားတွေကအဟမ်းမှအမှုတစ်ခုပေါ့နော်။အဲ့ဒီအမှုမှာဆိုလည်းဒီ CMB စနစ်နဲ့ပဲဇာကိုညှိနှိုင်းရတယ်။ CMB စနစ်ကညှိနှိုင်းတယ်ဆိုတာဘာလို့ပါလဲဆိုတော့ဒီအမှုတစ်ခုမစခင်မှာတရားသူကြီးကနှစ်ဖက်ရှိနေခေါ်ပါလေ။ပေါ့ရဒီအမှုကိုသူကအမှုမျိုးစားသုံးရောက်ပေါ်ပြီးတော့တတ်ပါဒီကွာဒွေကြီးတဲ့မူလားယူရှင်းတဲ့မူလားတာမန်မူလားရှုပ်ထွေးတဲ့မူလားအဲဟိုကွာတော့အဲယူရှင်းတဲ့မူဆိုလို့ရှိရင်တော့၃လောက်နဲ့ပြီးအောင်လုပ်မယ်အဲခွန်ကတာမန်မူဆိုလို့ရှိရင်တော့၃နှစ်လောက်နဲ့ပြီးအောင်လုပ်မယ်ရှုပ်ထွေးတဲ့မူဆိုတော့၂နှစ်လောက်နဲ့ပြီးအောင်လုပ်မယ်ဆိုပြီးတော့ဒီတက်ကတိကြီးထားတာပေါ့ဟုတ်ကဲ့ပြီးတော့မှအဲလုံးချင်းတို့တခါလေးဟိုအရင်တော့ရောလုံးချင်းယူပဲဆိုတော့ကဒီယူနေရှိတဲ့နေ့မှယူပြီးတော့မှအလုံးကြီးနိုင်ပြီးတော့တော့အခုကမဟုတ်ဘူးအဲ့ program ကြီးချတာ။ညဘယ်နေ့မှာပါစစ်မယ်ဘယ်နေ့မှာပါစစ်။အဲ့ဒီတွေ့လေအဲမလိုက်မလာတဲ့လူဖြစ်ပဲ။အဲ့တော့တက်တရားလည်းလာမယ်။ဟုတ်ကဲ့။ညဒီနေ့တော့တရားလို့စစ်မယ်ဒီနေ့တော့တရားပြန်စစ်မယ်ဒီနေ့တော့တရားကန်စစ်မယ်အဲဒီရတော့တက်တရားစစ်မယ်ဆိုတော့အဲ့လို fix ချတာ။ဒါမဲ့နည်းနည်းအဲ့
အသိဆုံးရှိနေတာပေါ့ရှိနေနေဆိုတာဟိုအမတန်မှမကျမ်းပါတော့မှဘီးဘီးရမျိုးအဲ့ဒါအလုံးလုံးပြေးဖို့အတွက်ကတော့ဟိုခရင်သွားတယ်အဲ့တော့သူကမြန်အောင်လို့စစ်တဲ့ဘောပါနောက်နိုင်ပေါ့ဘယ်နှစ်နိုင်ရဲ့နေဘယ်နိုင်တော့တင်းစစ်မယ်ဒါပေမဲ့ညာတော့အပြင်တော့ဟိုတနာကြီးပဲပြေးပြေးလာရှိဟုတ်ကဲ့ဟုတ်အဲ့တော့သို့တော်လည်းပဲအခုဒီဗစ်တိုးရီးယားရဲ့အမှုကြည့်တဲ့အခါမှာစီအမ်ပြတော့လို့ဒါပေမဲ့ရှာမြင်ပြောရမယ်ဆိုရင်တော့တနာကြီးရဲ့စစ်မှန်မှုမဟုတ်ဖြစ်နိုင်တယ်ကိုအချိန်အများကြီးယူစစ်ပြီးဒါလည်းတရားယုံကြုတ်ကဆရာတို့ဒီအမှုပေါ်မှာတကယ်ကိုစောင့်ကြည့်ကြည့်ရှုသိသိပြီးတော့မန္တလေးပေါ်ပေါ်အောင်စစ်စစ်ဆက်ဆက်ဖြစ်အောင်အချိန်ယူပြီးတော့ဆောင်ရွက်ပေးတယ်လို့တွေ့ရှိရတဲ့အတွက်ကျေးဇူးတင်ပါတယ်အဲ့တော့ဒီနောက်ရုပ်ပြင်းကိုလည်းတည်ရတဲ့ကမ္ဘာအများကြီးရက်ပေါ်မှရှိမှာလို့တပတ်နဲ့ဆယ်ရက်နဲ့ဂျားလေးမှာပဲဟိုတော့တဲ့ဆိုဆယ်ရက်ပေါ်ဝင်နေမှာပေါ့နော်ဆိုတော့ဒီအမှုကိုပေးတယ်လည်းစိတ်ဝင်စားနေတယ်တကယ်လည်းနိုင်ငံတော်စိတ်ဝင်စားနေတယ်တကယ်ကိုလည်းဥပဒေစင်ကအချက်တည်းစဉ်းစားစရာပေါ်နေတဲ့ကျုပ်တွေးနေတဲ့အမှုခုဖြစ်တဲ့အတွက်သိယူစရာလည်းအများကြီးပါပါတယ်ဟုတ်အဲ့အတွက်ဒီအမှုပေါ်မှာအရေးနဲ့ထားပြီးတော့အချိန်တိုင်းပြီးတော့ခုနကဆိုလို့ချင်းဒီမိနစ်10နာရီရပ်နေပြီးတော့ညနေ2နာရီခွဲ3နာရီလောက်ထိတော့ဆက်ဆက်သွားတယ်ဟိုစွတ်ချင်းနေဆိုရင်တမအင်မတန်တော့ပြန်မှန်းတော့ပါလေတေလုံးလည်းတော့ပြန်မှန်းတော့ပါလေအားလုံးလည်းပြန်မှန်းကြတယ်တရားသူတရားစားပါကြည့်ရပြည့်တယ်ဒီတော့ဆိုရင်တော့မှဘရိတ်ပြီးတဲ့နိုင်ွက်ကလေးမှတော့မှအမင်းထွက်စားခြင်းမရရေတော့ချိန်တော့မှတော်တော်မလွယ်ပါတော့ဒါပေမဲ့အားလုံးကလည်းစိတ်ဝင်စားတယ်တက်တက်ကြွကြွစောင့်ပြီးတော့ဒီအမှုကိုလေ့လာကြတာတွေ့ရဟုတ်ကဲ့ဟုတ်ကဲ့ဆရာဆိုတော့ဆရာကျွန်တော်တို့ဒီအမှုနဲ့ပတ်သက်ပြီးတော့ဗောနော်ကျွန်တော်တို့နဲ့ဆရာတို့နဲ့ဒါဆက်သွယ်မေးမြန်းမှုတွေမှာအဲဆရာပြောကြခဲ့တဲ့အကြောင်းအရာတွေတည်းအရဆိုလို့ကျွန်တော်တို့ဒီ in camera ပေါ့ပေါ့နော်ကျွန်တော်တို့ဒါကလေးငယ်ကိုကျူးလွန်ခံရတဲ့ကလေးငယ်ကိုကျွန်တော်တို့ဒါစစ်စစ်မေးမြန်းဖို့အတွက်အစီအစဉ်တစ်ခုပေါ့နော်ဆရာဆိုတော့အဲ့ဒီဟာတွေနဲ့ပတ်သက်ပြီးတော့ဆိုရင်ရောဆရာဒီအခုဆရာရှင်းပြသွားတဲ့ဒီ CPM ပေါ့နော် Code Management Program နေနဲ့အတူတူတရားမျိုးတွေကိုများဘယ်လိုမျိုးတွေများဒါနှစ်ဖက်ညီနိုင်ပြီးတော့စောင့်ရွက်ဖို့တွေများရှိနိုင်မလဲဆရာအဲ့ဒီဟာလေးလည်းဒီ in camera နဲ့ပတ်သက်ပြီးတော့ကျွန်တော်တို့ဒါစောင့်ရွက်ဖို့ရှိတဲ့ဟာလေးတွေကိုလည်းကျွန်တော်တို့နည်းနည်းရှင်းပြပေးပါအောင်ဆရာခင်ဗျာဟိုဒီမှာကတော့မီဒီယာတွေနဲ့ဟို Facebook ကပုံကူတွေပြည်သူတွေကိုပတ်ကြားလို့လည်းဖြစ်စီပါလေ။ဟုတ်ကဲ့။ဒါပါလဲဆိုတော့ဒီအခုကအင်မတန်မှနှုတ်နေတဲ့နှစ်ကျော်သုံးနှစ်မပြည့်သေးတဲ့ရင်သွေးငယ်လေးပြောပြီးတိတ်ကြီးကကြီးပွဲစရာအဖြစ်တဲ့ဟိုအများကြီးမရှိမှဆစ်ဆစ်ကြားနာပြီ။အဲ့တော့ဒီကလေးရဲ့နောင်ရေးအတွက်ကိုမိဘတွေရဲ့နောင်ရေးအတွက်ကိုညှောမှန်းပြီးတော့မိဘတွေနာမည်ကိုတော့မှတတ်နိုင်ပြီးသုံးကြဖို့ပေါ့နော်သူတို့ရင်လုံးဝမသုံးသင့်ဘူးအဲဒါကြောင့်ကလေးနဲ့နာမည်ကိုလည်းဗစ်တိုးရီးယားဆိုပြီးတော့နာမည်လေးထုတ်ပေးပြီးတော့သုံးလို့ရတယ်ပေါ့နော်ဟုတ်ကဲ့သူတို့ဒီကင်မရာကနာမည်ပေါ်တော့ပေါ်မယ်အဲဟိုအဲ့ဒါမျိုးလေထောက်လိုက်ပါထောက်လိုက်ပါဆိုတော့အဲ့တိုင်မသုံးမင်းနဲ့ဒီတင်စားတဲ့နာမည်ကိုတော့သုံးလေချင်ပါလေနောက်ကဟိုဗစ်တိုးရီးယားဘီတိုးရီးယားဖာကြီးလုံးလာပါပြီအဲ့ဒီကလေးရဲ့အမည်နဲ့လည်းအရင်ပြောဥပါတယ်အဲ့ဒါလေးလည်းမပြောစီချင်ပါဘူးအောင်ကြီးဆိုလည်းကောင်းပါလေဒါအောင်ကြီးဆိုတာလည်းတကယ်တော့မတင်စားမနဲ့တင်စားတယ်နဲ့သူဖြစ်သွားသူ့နာမည်ပေါ့ဟုတ်အဲ့တော့အဲ့ဒီလိုသူ့ရဲ့ဓာတ်ပုံကြီးကိုလည်းဖြန့်ချီခြင်းပညာခြင်းတင်ပြခြင်းပေါ်ပြခြင်းမပြုစီချင်ပါဘူးအဲ့တော့ဒေတာက ethics လို့ခေါ်ပါတယ်ဒီရဲ့ကုန်တိခါရပေါ့နော်ကုန်တိခါရဒီသားရရဲ့ကုန်တိခါရအင်းနေဆော့ဆော့ပါဖြစ်တယ်ဒီအကိမကပြဿနာပါလေဆိုတော့လွတ်လပ်စွာတရားစီရင်ရေးတရားစီရင်ရေးစီရင်မှာဒီပွင့်ရင်းမြင်တာမှုနဲ့အဲပေးတဲ့ရှိမှာတရားစီရင်တာဟုတ်ကဲ့သို့တော့ဒီအရာတိုင်းဟာပွင့်ရင်းမြင်တာဆိုတာစိတ်လို့မရပါဘာကြောင့်လဲဆိုတော့သို့တော့ပြောတဲ့ကလေးတငယ်များပြစ်စာဒီကလေးတငယ်များကိုစစ်တဲ့အမှုစစ်ဖို့ချင်ပြရဖြစ်နိုင်ရင်တော့အင်ကင်မရာနဲ့ဆက်ရအခုကလည်းဟိုတငယ်မတည်ဖြစ်နေတဲ့အတွက်ကိုအရေးကြီးတာအဲ့ဒီမှာတချို့ဒီ
ကိုရိုဆိုတာမှာတော်တော်ထင်းထင်းသိမ်းသိမ်းနဲ့ပေါ်ပြပြောဆိုရတာပေါ့နော်ရတဲ့ဒဏ်ရာရသားတို့စိတ်ကူးရဲ့အဖြစ်အပျက်တွေကတချို့ဟိုအနာရှိတာပြီးပြောကြဒါမှလည်းသိကြတာပေါ့နော်ဟုတ်ကဲ့အဲ့တော့အင်ကင်မရာဆိုတာကကင်မရာရဲ့ဝင်တာမဟုတ်ဘူးအရင်ကကင်မရာကြီးလိုပဲဆိုတာကဟန်တကားပိတ်ပြီးတော့ဒီတေလူရဲ့အဲတေလူရဲ့ဘက်ကလိုက်ပါလေရှိနေရဲ့ဆူဆက်ခံရတယ်ဆူဆက်ခံရရှိနေရဲ့အဲ့အရာကြီးပဲဒီတက်ဟိုစစ်စီရအောင်အင်ကင်မရာပါတော့ဒါပေမဲ့နောက်မှာဗီဒီယို conference ဆိုတာဒါလည်းပြန်ရိုက်ပြီးဗီဒီယိုနဲ့အပြင်ပြန်ပြတာမျိုးလည်းရှိတာပေါ့နော်ဟုတ်ကဲ့ပြီးတော့ဒီဟာကတော့ဟိုတရားမျိုးကလည်းစီမံလုပ်တရားတွေကအင်မတန်မှကိုဒီမှာစစ်စစ်နဲ့ကြတော့ဆောင်နေတော့တွေ့ရတယ်ဟုတ်တွေ့ရတဲ့အတွက်အဲ့ဒီအချိန်ကရောက်တယ်စိတ်ဝင်စားစရာဖြစ်မှာပါဟုတ်ကဲ့ဖြစ်မှာပါဆိုတော့ဘယ်တော့အတိုင်းတာနဲ့သို့တော့ဟိုသိနေတော့စိတ်ကူကြရမရှိအခုအချိန်မှာတရားရေးစနစ်ကအရင်လိုဟိုမဟုတ်တော့ဘဲနဲ့ဇာတ်လို့ဒီဥရီနဲ့ပတ်သက်တဲ့ရှင်းနေရှင်းရတယ်ရောအပြင်ရှင်းနေလေအတွေ့အကြုံတွေများလေတရားသူကြီးတွေအတွေ့အကြုံများလေအစိုးရရှင်းနေကြရလေအတွေ့အကြုံများလေအထူးဖြင့် UNESCO တို့ဒီ Rule of the Law တို့နောက်ပြီးတော့နိုင်ငံရေးတို့အစရှိတဲ့ NGO ဖွဲ့ရလေမြန်မာနိုင်ငံရဲ့တရားစီရင်ရေးကိုပို့ပြီးတော့ကောင်းမလာပတ်မှုပြုတယ် training တွေပေးတယ်အဲဒီတရားသူကြီးများလေမြန်မာနိုင်ငံမှာ training တက်ရတဲ့အချို့နိုင်ငံသားတွေလည်း training သွားတယ်နိုင်ငံပညာရှင်တွေနဲ့ training လုပ်ကြတယ်။အဲ့ဒီအတွက် UNESCO ကလည်းပံ့ပိုးပေးတာပေါ့နော်။ UNESCO ကလေးနဲ့ဆိုင်တာကို။ဒါကတော့ဒီဟာကလည်းအဲ့ချင်ကြရင်တော့စိတ်ဝင်စားစရာဖြစ်လာလေဦးမယ်လို့ဖြစ်တယ်။ဒါပေမဲ့လောလောဆယ်တော့ညိုဒီကိစ္စမမြင်သေးပါဘူး။ဟုတ်ကဲ့။မမြင်သေးဘူးဆိုတော့တရားရုံးရဲ့ပုံကံကိုအရဆိုရင်တော့သူကပထမပြောလိုက်တာကဒီကလေးကတရားရုံးမှာခေါ်ပြီးတော့စစ်ဆေးတဲ့ကံမှာရွေးနေမှာမျှတဲ့အတွက်ထိတ်လန့်ကြောက်ရွံ့ဖြစ်မှာဆိုလို့တရားရုံးနဲ့ရင်ပါလာအောင်သူ့တိသအချိန်မှာပေါ့နော်အဲလေခေါ်ပြီးမယ်ဆိုတာမျိုးပြောခဲ့ပြီဘုသောလည်းပဲအခုအချိန်ကြီးရတော့မခေါ်သေးပါဟုတ်ကဲ့ခေါ်သေးပါဘူးဒါပေမဲ့အဲ့လိုပဲဟိုခေါ်ပါလိမ့်မယ်ဟုတ်ကဲ့ခေါ်ပါလိမ့်မယ်နောက်ပြီးတော့ psychology ရတော့ဘုနကဒီအလေးတွေကိုစစ်ဆေးတဲ့အဲပုံတရားပုံစံအရာရောစနစ်ရကြနဲ့ခင်မိတဲ့ပုံစံမျိုးနဲ့အံဝင်တဲ့မိခွန်းတွေပေါ့နော်ဒါတွေကိုတိတ်ကောင်းသွားတာကဟိုအရင်တစ်ခေါက်ကလည်းပြောဘူးပါလေဒီရှင်းနေရရလဲဖြစ်နေကြီးလာဖြစ်နေကြီးလာတဲ့ခါမှာဘယ်လိုမိခွန်းတွေကိုမေးတယ်ဆိုရင်ဒီကိုင်ငန်းရှင်းနေရခိကိုက်သွားမယ်လူခွန်ကြီးတွေခိကိုက်သွားမယ်ဆိုသူနားလေဟုတ်ကဲ့တော့ဘုရှင်းနေရရိုးရိုးအားလုံးပြောသူဘုရားကြီးသာဟုတ်တော့အတရားတက်တက်ဟုတ်တော့အမှန်တရားကိုပေါ်ထုတ်လို့ရှိနေပေါ်လာတော်လာတဲ့ကမှာဒါရီယားကျလို့ဟိုကိုရိုကိုယ်တိုင်နဲ့ကိုပြင်ယူနေရတယ်လေ့ကျင့်နေရတယ်ရုပ်ထောင်နေရတယ်အတွေ့အကြုံတွေပြလဲနေရတယ်ဆိုတော့တော်တော်များများကကြည့်လိုက်တဲ့ကမှာနှစ်ဖက်ရှိနေတယ်ဘယ်မှာလဲဒီကအားလုံးကနှစ်ဖက်ရှိနေဆိုတော့သူကရှိနေမှာရောအဲဒေါ်ရွတ်နူးပေါင်းလို့လို့ဘာမို့လဲရှိနေမှာရောဒီဘက်ကတည်းကဘက်ကရှိနေမှာရောသူတို့တွေကအထူးလေ့ကျင့်တာပြီးတော့စိတ်ရင်းစိမ်းတာတောင်းတဲ့ရှင်းနေသူဖြစ်နေလို့တွေ့ရအဲ့လိုတွေ့ရတဲ့အတွေ့ဒီဥပ္ပိုလ်စစ်ဆေးတဲ့အခါမှာဒါမှစိတ်မစားလျက်တောင်းနေတာအရင်စစ်ဆေးနေကြပုံစံမျိုးမိကုံမျိုးမြင်းမှာအဲ့လိုအပြုအမူမျိုးလည်းလုပ်မှာပေါ့တကယ်ကိုခဏအမှန်တရားကိုပေါ်ထုတ်ပြီးတော့အဲကလေးဆိုရင်ကလေးနဲ့လိုက်တော့ညီချွေတဲ့စစ်ဆေးခြင်းပုံစံမျိုးပဲဆောင်ရွက်နေမယ်လို့ကြည့်ပါလေဒီတိုင်းနဲ့ဆောင်ရွက်နေကြပါလေဟုတ်ကဲ့အားလုံးကလည်းဝမ်းမင်းပြီးတော့ဒီတိုင်းဟိုကျွန်ွေးတာကိုကြိုဆိုနေကြပါဟုတ်ကဲ့ဟုတ်ကဲ့ဟုတ်ကဲ့ပါဆရာကြီးခင်ဗျဆိုတော့လေဆရာကြီးတို့ဒါသွားရောက်ပြီးတော့ဒါလေးလာဆောင်ကြည့်မှုတွေလုပ်ခဲ့တဲ့ဒါပြီးခဲ့တဲ့ရုံချင်းနှစ်ခုနဲ့ပတ်သက်ပြီးတော့ဆိုရောဆရာကြီးပြဆရာကြီးတို့အနေနဲ့ဆိုရင်လက်ရှိအခြေအနေမှာဘာတွေများဒီတရားခွင်အနေနဲ့ပတ်သက်ပြီးတော့ဒါဆောင်ရွက်နေတာမျိုးတွေများရှိနိုင်မလဲပေါ့နော်ဆရာအဲဒါလေးတွေလည်းကျွန်တော်သိလို့ပါတယ်ခင်ဗျာဆရာဟိုအဓိကတော့ဟိုပါပဲဟိုဘာကြောင့်သွားတယ်လေပေါ့နော်ဟုတ်ကဲ့ဘာကြောင့်သွားတယ်လဲဘာကြောင့်ဟိုဒီခွင်ထဲမှာအဲဒီအမှုကိုတွားရောက်ပြီးတော့ဇန်နဝါရှိနေကြီးရတယ်မြန်မာနိုင်ငံရှိနေတာကိုသာတွားရောက်ပြီးတော့အဲနားထောင်တယ်လေဆိုတာကမြန်မာနိုင်ငံရဲ့တရားစီရင်စနစ်ကပြုမြင့်ပြောင်းလဲဖို့လိုနေဘူးဟုတ်ကဲ့ပြုမြင့်လဲပြုမြင့်ပြောင်းလဲနေတယ်အဲ့လိုပြုမြင့်ပြောင်းလဲတဲ့နေရာမှာ
တရက်အပါဝင်ပြီးတော့ဆုံးဖြတ်ချင်တဲ့အတွက်ဒီရာကလိမ့်လာတဲ့လိမ့်လာတဲ့အချက်လက်တွေကဒီအမှုမှာမှစုစည်းပြီးပေါ်ပေါ်လာဒါကတနည်းအားဖြင့်ဗစ်တိုးရီးယားဆိုတဲ့အင်္ဂလိပ်ကျော်ပြည်ကိစ္စမဟုတ်ခဏခဏပြောဟုတ်ကဲ့ဒါတငယ်ပရိဆိုတဲ့အမှုဖြစ်စဉ်မျိုးပေါ့နော်ဒါနဲ့ပတ်သက်ပြီးတော့ဖြစ်လေဖြစ်တာဖြစ်ကြုံတော့ကြုံနိုင်ဘယ်လိုတရားစီရင်ကြလဲဘယ်လိုဟာတွေပေါ်ပေါက်လာလဲရှောင်းလန်းရှောင်းလန်းတွေဘာရှိမလဲဆိုတာဒါတို့သိလာပြီးတော့ပြန်လည်ပို့ချနိုင်အောင်ပြည်သူလည်းသိပေးနိုင်အောင်နောက်ပြီးတော့ဟိုမလိုအပ်တာလေးရှိရင်လည်းတက်နေနေသင်သိပေးနိုင်အောင်ပေါ့ချင်တာဖြစ်ပါအဲ့လိုပေါ်ရောက်တဲ့အတွက်ပေါ့ဘာကြည့်ကြကလေးဆိုတော့နံပါတ်1ကရှင်းနေရဲ့ညီညွတ်မှုဆိုတာကြပါလေဘယ်ရမှာဝေကြီးဘယ်သူမှဘယ်ပွဲကြီးရမှာအတော့ပါမရှိပါဘူးပေးခြင်းလည်းမရှိဘူးသို့တော့ယူလည်းမရှိပါဘူးသို့တော့အဆောပါမရှိရင်မကုန်ကြတဲ့တေကိုသေးစားတော့လေတော့ရဲ့ဈေးတွေကိုကိုချင်းချင်းပေါ့ကိုချင်းချင်းထည့်ဝင်ပြီးတော့အတူတူမလိုက်နိုင်တဲ့ဒီမှာဝေကြီးချက်အဒါကဒီရှင်းနေလောကကြောင်းမှုပြရမယ်အလိုက်နိုင်တဲ့ဒီမှာလူလိုက်နိုင်တဲ့ဒီမှာလိုက်တယ်အဲဝေရောဒီဝိုင်းနေနေဒီဝိုင်းလိုက်တယ်အပညာပဲဖြစ်စည်းရဲ့ဖြစ်စည်းရဲ့ဆိုဒီမှာဗာတွေ့ရတယ်ဆိုရှင်းနေရရဲ့ညီညွတ်မှုတွေ့ရတယ်ဟုတ်ကဲ့အဲ့ဒါအပြင်မှာပြည်သူရဲ့အားကိုးမှုချက်တွေ့ပြီးတော့သုံးနေတာပေါ့နော်ဟိုဒီလိုတော့ရခမှာတရားချင်းကတော့ကြည်ကြည်ကြီးရှိပါမှာအဲတစ်ဖက်ရှိနေတာကြည်ကြီးကြီးရှိပါမှာပြည်သူတွေကတော့ကြည်ကြီးကြီးရှိပါမှာဆိုရင်မမျောနေမနေဘုန်းတော်ဆရာဖြစ်လာတယ်ဘုန်းတော်ဆရာဖြစ်လာတရားကျမ်းမှာလေဒီလိုသောက်ကြပြီးတော့ဒီကနေ့ဒီရှိမှာတရားစီရင်ရတာကသူကသူတို့အားရှိအဲသူတို့ကတမန်နမဆွေတော့သူတို့တရားသူတို့စီရင်နေသူတို့တော်လို့ဖြစ်နေဒီလိုရှိမှာစီရင်နေဆိုတာကိုပို့ပြီးတော့ထင်ရှားနေတဲ့အတွက်သူတို့ကလည်းဘုန်းတော်ဘုန်းတော်ကြိုးစားကြတယ်ပေါ့နော်ဟုတ်ကဲ့နောက်တစ်ခါနှစ်ဖက်ရှိနေရတယ်အဲ့ဒီပါပဲအဲဒါကဖြစ်ရင်ဟိုဘယ်လိုလဲပြောကိုလူကြီးကိုရဲ့ဒီရုပ်ပေါ်ကံရဲ့ဒီရှိမှာအဲဆောင်ရရတယ်ဆိုတော့အားရှိတာအထူးသဖြင့်ကတော့တေလူရဲ့မိခင်တို့တေခံရဲ့ပခင်တို့ဒီမိသားစုရဲ့အားလုံးကပြည်သူတွေဝန်းရံစီရင်ဟုတ်ကဲ့အဲ့ဒါမှသူကတရားမျိုးမှမပြောပြောခြင်းတဲ့ဥစ္စာတွေကိုသူတို့ပြောဖို့အတွက်အင်အားတွေဖြစ်လာဒါကိုသူတို့ကိုယ်တိုင်နဲ့ပြောပါတယ်ဟိုအဲဒီတော့မြင်ရင်မြင်ရတာနဲ့ကိုသူတို့အတွက်အားရှိတယ်ပေါ့လုံခြုံတယ်ပေါ့ဟုတ်ကဲ့အဲ့ဒီတော့သူလည်းပြောတင်ပြောလိုက်တာလေပို့ပြီးတော့ပြောပြလာတယ်ဆိုတော့ဝုံးရောက်ပါပါလေအဲဒီစနစ်ကလည်းတနည်းအားဖြင့်တော့ဟာဟိုနိုင်ငံတော်ကျင့်သုံးနေတဲ့အဲဒုရစတရားစီတောက်လို့ပြည့်တဲ့အဲစနစ်ချုပ်ဖြစ်တဲ့အတွက်အခုဆိုရင်ပထမပိုင်းမှာပေါ့ရှင်းနေတဲ့အဲ၆သိန်းရဆိုတဲ့နေရာမှာကိုရောရွယ်ပေါ်တော့လူကြီးလိုလည်းပြောလို့ရတာပေါ့လေအဲဒီလူကြီးတွေကလူကြီးလေးငါ6ကဒီဥဒ္ဒါလေးပြင်းမှုတွေရနေပြီးတော့အခွင့်အရေးစုသေးပြီးတော့ဒါကိုစီစဉ်ကြတယ်အဲ့မှာလူငယ်တွေရတာဟုတ်ကဲ့အလူငယ်တွေရတဲ့လူပါအဲ့ဒါကိုလည်းစဉ်းစားကြကိုကတော့လုပ်ပြီးအဲ့ဒါအမြင်မှာအခုဆိုရင်တော့ဆရာကိုလို့လည်းအသက်ကြီးတဲ့ခေကြီးပွားကြီးရှိနေကြီးတွေကလည်းလိုက်လာပြီးတော့ဒါကိုတက်နိုင်လူတရားစီပြည်ပြင်းစီဖို့အတွက်မင်္ဂလာဆန္ဒီကိုတို့ရဲ့လူ့လဆော်တရားစီရင်ဖြစ်ဖို့အတွက်အမှန်တရားပေါ်ထုတ်ဖို့အတွက်ဆောင်ရွက်ပေးကြမယ်။ဒါကြောင့်မို့လားမယ့်ပတ်မှာတော့အဲတပတ်ခါမှာရှင်းနေကြီးတွေပါလက်ကောင်းပါဖို့ရှိပါတယ်။ဟုတ်ကဲ့ဟုတ်ကဲ့ဟုတ်ကဲ့ပါ။ဒါအရင်ရက်ကရှိဘူး။ဟုတ်ကဲ့အရင်ရက်ကရှိဘူး။ဥပမာဆိုရင်အဲတင်းလိုက်တဲ့ကရှိနေရတဲ့အာဒီလိုမှုကိုသူတို့လည်းလာရောက်ပြီးတော့လည်လာတင်ပါလေ။အားပေးတင်ပါလေဝန်ရံတင်ပါလေ။အခုနကဟိုဘဂူအရှိနေအပြာရှိနေပေါ့နော်အမန်လေးရရှိနေဒါတွေကိုလေဟိုတက်နိုင်တွေဟိုတောင်းချပြီးတော့ဒီကိုလုံးရဲ့ညီညွတ်မှုနဲ့အဲပြည်သူရဲ့အချိန်မှာမှမှန်မှန်ရပ်ပြီးဖို့လေစီစဉ်ရှိရဟုတ်ကဲ့ဟုတ်ကဲ့ဟုတ်ကဲ့ပါဆရာကြီးခင်ဗျာဆိုတော့ဆရာကြီးရေကျွန်တော်ဒီဩဂုတ်လတရနေ့ဒါယုံကျင်းပြီးလို့ရှိရင်လည်းပေါ့နော်ဒီအခွင့်အရေးကစစ်စစ်ကြားနာမှုတွေကိုကျွန်တော်တို့သတင်းဌာနရဲ့ဆက်သွယ်မေးမြန်းမှုတွေကိုဒါလက်ခံပြီးတော့ဖြေကြားပေးဖို့ကိုလည်းအခုကတည်းကကျွန်တော်တို့ဒါမြေတားရက်ခန့်ရင်းနဲ့ကျွန်တော်ရဲ့ဆက်သွယ်မေးမြန်းမှုလေးကိုဒီမှာပဲအဆုံးသတ်ခွင့်ပြုပါခင်ဗျာဆရာကြီးခင်ဗျာကျေးဇူးတင်ပါတယ်ညကအားလုံးတွေရည်ကြီးတဲ့တရားဥပဒေစိုးမိုးရေးကိုနဲ့အဟိုဝေယနဲ့ဆိုဒီလောပေါ့နော်ဥပဒေရဲ့အဘုဒ္ဓတရားရရှိဖို့အတွက်ဆောင်ရွက်ပေးတဲ့အတွက်
ဒီစီစဉ်တင်ဆက်တာကိုလည်းကျေးဇူးတင်ပါတယ်ဟုတ်ကဲ့ဟုတ်ကဲ့ဟုတ်ကဲ့ပါဆရာကြီးခင်ဗျာเนาะကျေးဇူးပါခင်ဗျာဟုတ်ဟုတ်ကဲ့ပါဒါကတော့ကျွန်တော်တို့ဒါဩဂုတ်လ1ရက်နေ့မှာနေပြည်တော်မှာရှိတဲ့ဒီဒက္ခိဏခရိုင်တရားရုံးမှာပေါ့နော်ကျွန်တော်တို့ဒါအာရမပြုကျင့်ခံခဲ့ရတဲ့ဒါဗစ်တိုးရီးယားလေးရဲ့အမှုနဲ့ပတ်သက်ပြီးတော့တတိယအကြိမ်မြောက်ဒါရုံးထုတ်စစ်ဆေးကြားနာဖို့ရှိနေတဲ့အခြေအနေတွေနဲ့ပတ်သက်ပြီးတော့ကျွန်တော်တို့ဒီအမှုကိုဒါလွတ်လပ်တဲ့ရှင်းနေအသင်အဖွဲ့တွေကိုစားပေါ့နော်လိုက်လံပြီးတော့လေးလာစောင့်ကြည့်မှုတွေပြုနေတယ်ကျွန်တော်တို့ဒါမြန်မာနိုင်ငံသတင်းမီဒီယာရှင်းနေကိုရဲရဲ့ဥက္ကဋ္ဌဖြစ်သူဆရာကြီးဦးအောင်စိုးဦးကိုကျွန်တော်တို့ဆက်သွယ်ပြီးတော့မေးမြန်းတင်ဆက်ပေးကြတာဖြစ်ပါတယ်ဗျာအဲကျွန်တော်တို့ရဲ့တရားဥပဒေစိုးမိုးရေးဆိုင်ရာအစီအစဉ်တွေကိုရှုစားအားပေးခဲ့ကြတဲ့အတွက်အထူးကျေးဇူးတင်ရှိတဲ့အကြောင်းပြောကြားရင်းနဲ့ကျွန်တော်တို့ရဲ့အစီအစဉ်လေးကိုဒီမှာပဲအဆုံးသတ်လိုက်ရပါတယ်ခင်ဗျာ